အားလုံးပဲမင်္ဂလာပါနဲ့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League အားလုံးလည်းမင်္ဂလာပါ Aston Villa အသင်းနဲ့ဒီ Manchester United အသင်းတို့ဒီ Villa Park မှာကစားခဲ့ရတယ်။ဂိုးရှိတည်ကြခဲ့ရတယ်။နှစ်သင်းပေါင်း XG value ကနှစ်သင်းပေါင်းဟာ 0.9 အောက်မှာပဲရှိခဲ့တယ်။ Game ကဟိုတကယ်ဟိုပြင်းစရာကောင်းတဲ့ပွဲတစ်ပွဲလို့ပဲပြောရမယ်။နှစ်သင်းစလုံးဟာအခွင့်အရေးတချို့တော့ရခဲ့တယ်။ဒါပေမဲ့နှစ်သင်းစလုံးရဲ့အခွင့်အရေးတွေနှစ်သင်းစလုံးရဲ့ကစားပုံနှစ်သင်းစလုံးရဲ့ကွင်းလေအလုပ်လုပ်ပုံဘာမှအားရစရာမရှိဘူး။ Manchester United အသင်းကနှစ်သင်းစလုံး midweek ကစားထားတယ်။သူတို့ကြည့်ရတာလဲ look tired ။ဒါပေမဲ့ United ကတော့ဟိုဘယ်လိုပြောမလဲ better shape ပထမပိုင်းမှာနည်းနည်းလေးပိုကောင်းတယ်လို့ခံစားရတယ် United ရဲ့ပုံစံကို။ Aston Villa ကစားနေတာကဟိုအမှန်တိုင်းပြောရင်အရင်အပြော့တယ်ရုပ်ပိုင်းစိတ်ပိုင်းတကယ်ဟိုကြဆင်းနေသလိုခံစားရတယ်မန်ချက်စတာယူနိုက်တက်လည်းအရင်ကောင်းနေတာပေါ့တခုတော့ရှိတယ်ယူနိုက်တက်မှာချီးကျူးရမှာအဲ့ဒီဒီ defensive partnership ပေါ့သူတို့ရဲ့ဒီ third choice ရဲ့ fourth choice ရဲ့ John Evans နဲ့ Harry Maguire ကစားပုံတော်တော်ကောင်းတယ်ဒီလိုပွဲမျိုးတွေမှာယူနိုက်တက်ဟာဟိုဘလော့ခေါ်မလား modern football နဲ့မကိုက်ညီဘူးလို့ပါလို့ပြောထားတဲ့ဒီ old school type ခံစစ်ကစားသမားနှုတ်ဟာတကယ်မမချာချာနဲ့တကယ် Aston Villa အသင်းရဲ့ဒီ Oliver Kings တို့ Rodgers တို့ဒီကစားသမားတွေဟာ pocket ထဲရောက်နေသလိုတော့ဖြစ်တယ်ဆိုတော့ဟို game ကဘာကို highlight ထုတ်ပြီးတော့ပြောရမလဲမသိဘူး Erik ten Hag ရဲ့အသင်းဟာ Aston Villa လိုအသင်းမျိုးကိုတေရအောင်ကစားနိုင်ပြီကွာဆိုပြီးဂုဏ်ယူရမယ့်အနေအထားလားတော်မဒီအသင်းဟာအခုတက်ဟက်တက်ထဲမှာ3နှစ်ရှိသွားပြီ။အဲဒီ3နှစ်မှာဒီဘာ identity ကိုမှကွင်းထဲမှာမပြနိုင်တဲ့အသင်းလား။အပြင်ဒီအန်တိုနီဝင်လာတဲ့ game impact လုံးဝမရှိဘူး။ပေါင်82တန်းယူရိုတန်း100နီးပါးနဲ့ဒီအသင်းကိုရောက်လာတယ်။အန်တိုနီဟာ Erik ten Hag ရဲ့ Manchester United နီးပါးဘဝကိုဟိုနမိတ်ပုံပြနေတဲ့ပုံစံလား။တန်ဖိုးကြီးတယ်။ဒါပေမဲ့တကယ်တန်ဖိုးအစ်စ်ကိုအင်မတန်ရှာရှာပါပါတခါတလေမှရန်ဖန်ရန်ခါပဲမြင်ရပြီးတော့အများစုဟာဘာမှအသုံးမဝင်တဲ့ကစားသမားပုံစံလား Zack Z ကတကယ် lazy သူကွင်းထဲဝင်လာတဲ့အချိန်ကလေးကဆိုတော့ Erik ten Hag လူသားလဲပြီးနောက်ပိုင်းမှာ United ရဲ့နည်းနည်းလေး active ဖြစ်နေတဲ့အသင်းဟာဟို active ပါပျောက်သွားတာကိုတော့ကျွန်တော်တို့ game ထဲမှာတွေ့ရတယ် Aston Villa ကတော့ပွဲစားကတဲ့ကိုကသူတို့ရဲ့ standard form မှာမဟုတ်ဘူးပြီးတော့ Aston Villa ရဲ့ကစားပုံမှာနောက်တစ်ခုက United ကွင်းလဲမှာဟိုက Tower of Christian Eriksen Kobbie Mainoo ဒီကစားသမားတွေဟာ game ထဲမှာပျောက်ဆုံးနေတယ်ဘာ impact ပါမရှိဘူး Kobbie Mainoo ဟာသူ့ရှေ့ကနေပြီးတော့ဒီဆော့ထွက်သွားတဲ့ဘောလုံးတွေကိုလိုက်ဖို့ရည်ရွယ်ချက်လုံးဝမရှိဘူး10ချိန်ဆော့ထွက်သွားရင်10ချိန်လုံးနေခဲ့တယ်ဆိုတော့ Mainoo ကဘာဖြစ်လဲဆိုတော့ဘောလုံးခြေထဲရမှာပဲအလုပ်လုပ်ချင်တယ်သူ့ခြေထဲမှာဘောလုံးရပြီဆိုရင် तू အလုပ်လုပ်မယ်အဲ့အခါကျရင်လေသူ့ဟာ तू individual ကိုဘယ်လိုပဲပြနောက်ဆုံး normal pass နဲ့အဆုံးသတ်တယ်သူ့ခြေထဲမှာဘောလုံးမရှိဘူးဆိုရင်တော့ဟိုပြင်ဆင်အချိန်ယူပြင်ဆင်တိစောက်ရတဲ့အလုပ်တွေကိုသူကောင်းကောင်းလုပ်တယ်ဆိုလိုတာကဒီ cancel shape မှာကြိုတဲ့နေရာယူထားခြင်းလို့ပြီးတော့ဒီ block မလဲဟို block ဒီ passing line တွေကို block လုပ်ထားခြင်းလို့ဆိုတော့ဒီအလုပ်တွေကိုသူကောင်းကောင်းလုပ်တယ်သူမလုပ်တာကအဲ့လိုပြင်ဆင်ပြီးလောက်ရလုံးမဟုတ်ပဲနဲ့ agency လောက်ရမယ့်အလုပ်တွေဆိုလုံးဝလုံးမလုပ်ဘူးဆိုတော့အဲ့ဒီနေရာမှာတကယ် United ရဲ့ဒီ Harry Maguire တို့ John Evans တို့ ਨੇ တော့တော်တော်ကွာတယ် Mazraoui ဆိုလည်းတော်တော်လေးကစားတယ်ဒါပေမဲ့ပြဿနာကပါလဲဆိုတော့ဒီ United ဟာဟို class ကိုကနိုင်နေတာအဲ့လိုဖြစ်နေတာ United ရဲ့ play ကဆိုတော့ Aston Villa ကဒါ United အတွက်ဆိုရင်ဟိုပြောမယ်ဆိုရင် Erik ten Hag လက်ထက်မှာ Villa ဟာသူ့အစဘလောက်ကောင်းကောင်း ten Hag လက်ထက်မှာဒီ Man United ကဒီအသင်းကိုတော်တော်လေးဒုက္ခပေးနိုင်တယ်အနိုင်မကြာခဏယူတယ်ဒါပေမဲ့ဒီပွဲမှာ United ရဲ့ play ကအခုတခြားဘာလို့ဆာဂျန်ရက်ကလစ်ကစာပြီးတော့ဆာဒစ်ဘရေဖို့ကနေပြီးတော့ဆာအဲလာဖာဂူဆန်ထိပိတ်သွားတယ်။သူတို့တွေတူးချင်းစီမှာကျင်းတတ်တဲ့ခံစားမှု feeling ဘာမှမရှိဘူး။အကွင်းထဲမှာပရိသတ်တွေကလည်းအော်နေကြတယ်။ game play ကလည်းကြွလာကြမှာရှိဘူး။ဆိုတော့ပထမပိုင်းမှာ United ကြည့်ရတာကဟိုပထမဆုံး25မိနစ်ကတော့ United ကဒါအမှန်တိုင်းပြောရင်တကယ် shot ဖြစ်တယ်သူတို့ရဲ့ကစားပုံက Aston Villa ကိုတကယ်ဟိုဒီ season ကြကြနဲ့အသင်းဟာတကယ် synchronize ဖြစ်တယ်ဟိုစနစ်တကျနဲ့ခုခံကာဝယ်ပြီးတော့စနစ်တကျတိုက်စစ်ဆင်နိုင်တယ်အ
အဲ့ဒီနောက်ပိုင်းပွဲချိန်တွေမှာက United လည်းပုံမကောင်းဘူး Villa လည်းပုံမကောင်းဘူးဒါပေမဲ့ Villa ကဒါပွဲပြီးခံနေဒီမှာတော့ Villa ကပို့ပြီးတော့အခွင့်အရေးပို့ရလာ United ကတော့လုံးဝတည်သွားတယ်ပွဲပြီးခံဒီမှာမိနစ်60 90အဲ့နောက်ပိုင်းဟာ United ထားတကယ်အီလေးဆွဲပြီးတော့ကစားသွားတဲ့ပုံစံဖြစ်သွားတယ်ဆိုတော့ဟိုတခြားအသင်းတွေကိုကြာတော့ဟို tactical point of view ကနေပြီးတော့ဒါဟာဟိုမဟာဗျူဟာမြောက်ပြီးတော့ Manchester United ဒီလိုကစားတာကြာတော့အဲ့လိုမဟုတ်ဘူးအော်ဒါတကယ်ပြောရရင်ဒါဟုတ်ပွဲကိုတခြားကြည့်တဲ့သူတွေသိတယ်။ United ဟာ individual အနေနဲ့ဒီ decision making တွေမကောင်းဘူး။ပြီးတော့သူတို့အသင်းဟာဒီ organize ဖြစ်တယ်ဆိုတဲ့နေရာမှာဟိုဘယ်လိုပြောမလဲ။တစ်ဖက်အသင်းညံ့နေ organize ဖြစ်တယ်။တစ်ဖက်အသင်းညံ့သွားအောင်လို့ organize ဖြစ်တာမဟုတ်ဘဲနဲ့တစ်ဖက်အသင်းညံ့နေရင် organize ဖြစ်တယ်ဆိုတဲ့ပုံစံ။နောက် Aston Villa ကစားတာလည်းအရန်တုံးတယ်။ United ရဲ့ဒီ full back တွေကိုနော်ပထမ Mazraoui နဲ့ Dalot ပေါ့မကျော်နိုင်ဘူးမကျော်နိုင်တဲ့အခါကျတော့ဖြတ်တင်ဘောတွေပဲပို့တယ်အဲပြီးတော့ဒီ Mazraoui အစ Lindelof ဝင်လာတယ်မကျော်နိုင်ဘူးမကျော်နိုင်တဲ့အခါကျတော့ဖြတ်တင်ဘောတွေပဲပို့တယ် Harry Maguire Johnny Evans တို့တလုံးပြီးတလုံးဒီ aerial တွေမှာ clearance အများကြီးလုံနိုင်တယ်နောက် Maguire တန်ရသွားစိတ်တော့မကောင်းဘူး Maguire ကြိုးကြိုးစားစားနဲ့ဟိုတကယ်ပေါ်တိုနဲ့ပွဲမှာလည်းသူချပါကိုတွင်ပြီးသွားတယ်ဒီပွဲဒုတိယပိုင်းလို့အနေအထားမျိုးက Maguire ရှိရင်ပြောမရဘူး set piece တွေမှာဟိုတလုံးမဟုတ်တလုံးသွားဝင်နိုင်တယ်မက်ဂွာရီမှာအဲ့ power area power ရှိတယ်ပြီးတော့ဒီ Bruno Fernandes ရဲ့ free kick ဝင်သွားတင်လာတော်တော်ကန်တော်တော်ကောင်းတဲ့ကန်ချက်အဲ့ကန်ချက်ဟာဒီပွဲရဲ့ highlight လို့လည်းပြောရမယ်ကျန်တာကဘာမှထွေထူးပြောစရာမရှိဘူး။ Onana လည်းဟိုဆန်းဆန်းတမန်မရှိသလိုအေးအမန်မာတီနက်စ်လည်းဘာမှဆန်းဆန်းတမန်မရှိဘူး game ကတော့ဟိုဘယ်လိုခေါ်မလဲတကယ် poor game ပဲဒီ game က United အတွက်ဆိုရင်Rasmus Højlund တို့ဒီ Rus ဒီ Marcus Rashford တို့ Garnacho တို့လှုပ်နေတဲ့အချိန်တုန်းကအဲနည်းနည်းလေးတော့အသက်ဝင်တယ်။နောက်ပိုင်းကျတော့ဒီကစားသမားတွေလည်းပွင့်နေတာထွက်သွားတယ်။ United တိုက်ဆက်ကလည်းလုံးဝတည်သွားတယ်။ Aston Villa ကတော့ဖြည်းဖြည်းချင်းတန်ပိုလေးတက်လာပြီးတော့ကစားတယ်။ဒါပေမဲ့အချိန်ဆက်မမီကစင်ကလေးအားနဲ့ပွဲညံတပွဲအဖြစ်နဲ့ပြီးဆုံးသွားတယ်။ဆိုတော့ဒါကတော့ဒီ Aston Villa 0-0 Manchester United ပွဲနဲ့ပတ်သက်ပြီးသုံးသပ်ခဲ့တာဖြစ်ပါတယ်။ကျေးဇူးအားပေးခဲ့ကြတဲ့ UK Match Day ပရိသတ်တို့အချင်းစီကိုကျေးဇူးတင်ကြောင်းပြောကြရင်အဆုံးသတ်လိုက်ပါတယ်ခင်ဗျာ။